ကျွန်တော်တို့ဒီလို NUS Step Party ဆိုတာကျွန်တော်စော်စော်မိုင်းအောင်ခဏခဏလုံနေကြပွဲလို့ပြောလို့ရပါတယ်ဗျာဒီနေ့မှလည်းထုံးစံတိုင်းပဲဝန်ထမ်းတွေစုပြီးတော့မိသားစုများစားပွဲလေးသဘောပေါ့ဒါဝန်ထမ်းတွေဘက်ကဆိုရင်တော့ပျော်တာပေါ့ဒီလိုအစီအစဉ်တွေမကြာခဏလုပ်ပေးတဲ့အပေါ်မှာတော့ဝန်ထမ်းတွေဘက်ကနေပျော်တယ်အဆိုင်စားဖွင့်လာတာတတန်းအဖြစ်ဆိုရင်တော့6နှစ်ရှိပြီခင်ဗျဆိုင်တတန်း6နှစ်ရှိပြီဆိုတော့ညီမတို့ဆိုင်ကအမြဲတမ်းဈေးနှုန်းကလည်းတင့်တယ်အဲ့ပြီးအမခံအဓိကတော့အမခံချက်လုံးဝအပြည့်အဝတာဝန်ယူတဲ့ဆိုင်မျိုးဖြစ်တဲ့အတွက် second member ရယ် brand new ပဲညီမတို့ဆိုင်ကိုအမြန်ဆုံးလှမ်းလာပြီးဖိတ်ခေါ်ပါတယ်ရှင့်ညီမတို့ရဲ့ဆိုင်ရဲ့စံမုတ်အတိုင်းပေါ့ဝင်ဆောင်မှုကပထမရောင်းဖို့ဒုတိယဆိုတဲ့အတိုင်းပဲညီမတို့ကအမြဲတမ်းဖော်ရည်စားနဲ့ဆက်ဆံပြီးလို့ညီမတို့ဆိုင်ကလမ်းကနေလာပြီးကိုဖိတ်ခေါ်ပါတယ်ဟုတ်ကဲ့ရှင့်ဟုတ်ဒီလို NUS Step Party ဆိုတာကျွန်တော်စော်စော်မိုင်းအောင်ခဏခဏလုံနေကြပွဲလို့ပြောလို့ရပါတယ်ဗျာဒီနေ့မှလည်းထုံးစံတိုင်းပဲဝန်ထမ်းတွေစုပြီးတော့မိသားစုများစားပွဲလေးသဘောပေါ့ကျွန်တော်တတိယကျွန်တော်ဝန်ထမ်းတွေပျော်နေအောင်လို့အများနဲ့ဖန်တီးပေးတတ်တဲ့အချင်းရှိတယ်ဗျာအဲ့လိုကြောင့်ဒီလိုပွဲလေးတွေခဏခဏလုပ်ဖြစ်ပါတယ်ဗျာအဓိကတော့ဒီလိုခက်ဆစ်စိတ်ပေါ့နော်ကျွန်တော် Step Party တွေ Dinner ပွဲတွေကိုအများခဏခဏလုပ်ဖြစ်တယ်ပေါ့နော်စော်စော်မိုင်းခီးသွားတဲ့ဥစ္စာတွေလည်းရှိသေးတယ်ပေါ့နော်အဓိကတော့ကျွန်တော်တို့ကအဲ့လိုမျိုးစိတ်ပင်ပန်းမှုတွေကနေပြီးတော့ခဏတာလေးပြေပြောက်အောင်လို့ပေါ့ခဏတာလေးပြေပြောက်အောင်ကျွန်တော်တို့ဆိုင်ဘက်ကနေပြီးတော့ကျွန်တော်တို့အလုပ်ဘက်ကနေပြီးတော့ဝန်ထမ်းတွေကိုပျော်ပွဲရှင်ပွဲအနေနဲ့ဒီလိုမျိုးလေးစီစဉ်ပေးပြစ်တာပေါ့နော်ကြပါတော့တော့တယ်ပါတယ်အဲညီမတို့တက်တာတော့ဒါနှစ်ချိန်မြောက်ပေါ့အရင်တစ်ခါကညီမမိဟာဘူဖေးဟော့ပေါ့ဘူဖေးလဲမိလိုက်ပြီဒါဒုတိယချိန်ညာပေါ့ညီမတို့ဒါပထမဆုံးပဲပေါ့ဘာလို့ကိုတစ်ခါကစတက်ပါတီကကြောင့်ညီမနေမကောင်းလို့အနာယူလိုက်တာအနာယူလိုက်တာဆိုတော့လေဟုတ်ကျွန်တော်ခံစားမှုကအတိုင်းမသိဝမ်းတာပါခင်ဗျာဒါဝမ်းတာပါလေဟုတ်ကဲ့ဆိုင်စားဖွင့်လာတာတတန်းအဖြစ်ဆိုရင်တော့6နှစ်ရှိပြီခင်ဗျဆိုင်တတန်း6နှစ်ရှိပြီဆိုင်ကွဲပေါင်းဆိုလို့ရှိရင်စောစောမိုဘိုင်းရန်ကုန်မှာဆိုရင်တော့စောစောမိုင်းရန်ကုန်2ဆိုင်ပြီးစောစောမိုဘိုင်းဘန်ကောက်ပေါ့နော်ဘန်ကောက်မှာဒီဇိုင်းစောစောမိုဘိုင်းရှိရဲပြောလို့ရှိရင်ကာဗာရှော့2ဆိုင်ကွန်ပျူတာရှော့ဒီဇိုင်းပေါ့နော်ပထမဆုံးတစ်ချက်ကတော့ကျွန်တော်တို့ရှိမှာကတော့ဈေးနှုန်းဈေးကအတင်းတင်းရှိတယ်နောက်တစ်ခုကဈေးအတင်းတင်းရှိတာထက်ဆိုင်ပြောမှဈေးနှုန်းမှန်တယ်ကျွန်တော်က brand တွေအတင်းလာတယ်ဒီဘာမဆိုတို့ video တို့အခြားဟတ်တို့ပါတို့တင်လာတာဖြစ်တဲ့ပုံမှာဆိုင်မှာလောက quality ကောင်းတဲ့ဥစ္စာတွေနောက်ပြီးတော့ဈေးနှုန်းမှန်တဲ့ပစ္စည်းတွေပဲရှိတယ်အဲ့ပေါ်မှာကျွန်တော်ဆိုင်ပို့ပြီးတော့ဥစ္စာပေးညွှန်ပြပါတယ်နောက်ပါလို့တော့ online ပါ inbox ကနေတော့ online ပါဟုတ်ကဲ့ပါပါဆိုတော့ online နဲ့ online နဲ့ပါပါတို့မှာပျော်စရာကောင်းတဲ့workplace ကြီးချင်အောင်မတို့တို့ဖန်တီးကြမယ်ဒီနေ့တော့မအများကြီးစူးစမ်းပေးထားတယ်ဆိုတော့ concern ပဲဘာလို့ထည့်ပေးလဲဆိုတော့အဓိကတော့ကိုယ့်ကိုမိတ်ဆက်ချင်အမအဲ့ cancel ပဲတစ်ခုချင်းစီမှာငွေပမာဏဆိုတဲ့ဟာကိုအမကတော့မမြင်စေချင်ဘူးအဲ့လိုဆိုအမပြောကြရလေးဖြစ်အောင်ဖန်တီးပေးထားတယ်တချို့လို main key နဲ့ယောက်ျားလေးဖြစ်ရဲပြီးပေါက်သွားတဲ့ discipline ရှိတယ်ကိုယ့်ရဲ့ခင်မင်းရင်းနှီးမှုနဲ့အတူတူပြန်ပြီးတော့မှလဲလှယ်ပြီးယူလို့ရတယ်ပေါ့နော်ဒါလည်းအမက relation လေးဖြစ်အောင်ပေါ့အမစောင့်ပေးထားတာပါအဲ့တော့အများကြီးပြောကြပါခုနကိုကြီးကပြောရတဲ့စကားတစ်လုံးနဲ့နဲ့ influence ဖြစ်ရောက်ဘာလို့ဒီစားမယ်အတူတူအချိန်ကြီးပြောကြရတဲ့အကောင်ဆုံးပဲနော်မအားကြိုးစားမယ်ရုံးကံရမယ့်အချိန်မှလည်းအတူတူရုံးကံမယ်လက်တွဲမဖြုတ်ချင်းစီစုပြားရည်တင်ပါတယ်လမ်းတွေလည်းနှုတ်ဆက်ပါပါဟိုကျွန်တော်တို့ကဘယ်လိုပြောမလဲကျွန်တော်တို့ဆောင်ဖို့လို့လည်းပြောလို့ရတယ်ဗျာကျွန်တော်တို့ခံယူချက်လို့လည်းပြောလို့ရတယ်ကျွန်တော်တို့ကဝန်ဆောင်မှုကပထမရောင်းဖို့ကဒုတိယပါကျွန်တော်တို့စီမှာလာရောက်ဝယ်ယူရတဲ့ customer တွေအဆင်ပြေဖို့ပဲဦးစားပေးပြီးကျွန်တော်ရောင်းချပါတယ်ခင်ဗျာဝန်ထမ်းကတော့3ယောက်ကျွန်တော်တည်တလောက်တော့ဝန်ထမ်း3ယောက်နဲ့စတင်ခဲ့တာဖုန်းကလည်းဒီပုံမှန်ဆိုင်အချင်းလေးတည်းမှာပဲဖုန်း EA အတွက်နည်းနည်းနဲ့ပဲစတင်ခဲ့ရနေပြီးတော့အခုလိုဆိုင်ခွဲပေါင်းများစွာလုပ်ငန်းကြီးတစ်ခုအနေနဲ့ကြီးထွားလာတာပေါ့နော်အရင်တော့ကျွန်တော်တို့မိုဘိုင်းကကျွန်တော်တို့ဒီပေါ့124လေးမင်္ဂလာတောင်ညွန့်မှာဆိုင်ကန်းငယ်လေးပေါ့တိုင်ရဲငယ်လေးကနေစဖွင့်လာတာပေါ့အဲ့ဒီကနေမှကျွန်တော်တင်ဖြူလမ်းမပေါ်မှာတင်ဖြူလမ်းမပေါ်မှာဒီလိုမျိုး second phone တွေကိုပထမဦးဆုံးအနေနဲ့စတင်ရောင်းချခဲ့တဲ့ brand new ရဲ့ second hand ကိုလည်းထပ်လုပ်လို့ရတဲ့ဝန်ဆောင်မှုတွေပထမဦးဆုံးနေစတင်ခဲ့တဲ့ဆိုင်ပေါ့နော်ကျွန်တော်တို့ဆိုင်ကအဲ့လိုမျိုးပေါ့ကျွန်တော်တို့ဒီအယောင်းဝယ်အလဲထက်တနေရာထဲမှာပြုလုပ်လို့ရတယ်အခုဖုန်းပေးပြီးတော့အဟောင်းပေးပြီးတော့အတစ်ယူတာစကန်ပြန်ယူတာအဲ့လိုမျိုးအလဲထက်ဝင်ဆောင်မှုတွေလုပ်လို့ရတယ်မြန်မာနိုင်ငံရဲ့ပထမဆုံးဖုန်းဆိုင်အနေနဲ့စတင်ခဲ့တာပေါ့နော်ဟေးစက်ကောင်ကိုတော်မယ်စက်ကောင်ကိုတော်မယ်စက်ကောင်ကိုတော်မယ်
ပန်ကအိယာကိုလေခံလို့ရပြီမောင်လေအဲပြောမယ်ဆိုညီမတို့မဲမပေါက်ခင်ကြရကွယ်ဒီຢာတွေကျွန်တော်ညီမတို့ကလေဒီမဲတွေစီစဉ်ပေးတယ်ညီမတို့နှစ်ယောက်စီစဉ်ကြရရင်ခုန်ညာမဲတွေရောလေနည်းနည်း6စီတူတွေပေါက်ပေါက်ကောမဲပေါက်လေငါတို့ပေါက်ပေါက်လေငါတို့ဘလာပေါက်ရင်တော့သွားပြီးတော့ဒါပေမဲ့ခက်တာဘလာမပါကန်ဆယ်မဲတဲ့အဲတော်တော်လေးပျော်နေဟုတ်ကဲ့ခင်ဗျာဟိုအဓိကတော့ကျွန်တော်ဒီနေရာနေပြီးတော့ကိုစော်နဲ့ဗာပြီးတော့အရန်ကျေးဇူးတင်တယ်ကျွန်တော်တို့ဝန်ထမ်းတွေဒီလို step up တွေလောက်လိုက်ပြီဆိုရင်တရားနဲ့တရားရင်းနှီးနှီးဖြစ်သွားတယ်ချစ်ခင်မွေပို့ပြီးတော့များလာတဲ့ပုံမှာအဓိကတော့ကျွန်တော်ကိုစော်နဲ့ကျွန်တော်တို့ဗာပြီးတော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ပြောရဲတပါရေဝန်ထမ်းတွေဘက်ကဆိုရင်တော့ပျော်တာပေါ့ဒီလိုအစီအစဉ်တွေမကြာခဏလုပ်ပေးတဲ့အပေါ်မှာတော့ဝန်ထမ်းတွေဘက်ကနေပျော်တယ်အဒီလိုအစီအစဉ်တွေအပြင်မှာ bonus တွေခဏခဏပေးတာတွေလားလိုက် bonus ပေးတာတွေလှုပ်တက်လိုက် bonus ပေးတာမျိုးတွေခဏခဏကြုံမှုရတယ်ပေါ့နော်လုပ်ငန်းတွေထဲမှာပေါ့အဲ့လိုမျိုး bonus တွေလည်းခဏခဏရတယ်ပေါ့နော်ပျော်ပါတယ်ဒီဆိုင်မှာလောက်ရတယ်အများကြီးပျော်ပါတယ်ကျွန်တော်တို့ customer တွေတော့အကောင်းဆုံးဝန်ဆောင်မှုပေးနိုင်ဖို့ကျွန်တော်တို့အမြဲကြိုးစားနေပါတယ်ခင်ဗျာပြီးတော့ကျွန်တော်တို့စော်စော်မိုင်းကအမြဲတစေလုံနေကြလုံလေးလေးရှိရပြအဲ့ဒါကျွန်တော်တို့လိုအပ်နေတဲ့လူတွေကိုလိုက်လံပြီးတော့လှူဒန်းတဲ့အလုပ်လေးလေးရှိပါတယ်အဲ့ဒါကျွန်တော်တို့ customer ရေးစီရရတဲ့အမြတ်ငွေတွေကနေကျွန်တော်တို့ပြန်လည်လှူဒန်းတာဆိုတော့ customer တွေတို့ကကောင်းမှုပြုပေးတဲ့သဘောပဲပေါ့ဗျအဲပြောမယ်ဆိုတော့ညီမတို့ဆိုင်ရအမြဲတမ်းဈေးနှုန်းကလည်းတင့်နေအဲ့ပြီးတော့အမကန်အဓိကတော့အမကန်ချက်လုံးဝအပြည့်အဝတာဝန်ယူတဲ့ဆိုင်မျိုးဖြစ်တဲ့အတွက် second member ရယ် brand new ပဲညီမတို့ဆိုင်ကိုအမြန်ဆုံးလှမ်းလာကြို့ဖိတ်ခေါ်ပါတယ်ရှင့်ညီမတို့ရဲ့ဆိုင်ရဲ့စံမို့အတိုင်းပေါ့ဝင်ဆောင်မှုကပထမရောင်းဖို့ဒုတိယဆိုတဲ့အတိုင်းပဲညီမတို့ကအမြန်နဲ့ဖော်ရည်စာနဲ့ဆက်ဆံပြီးတော့ညီမတို့ဆိုင်ကိုလမ်းကနေလှမ်းလာကြို့ဖိတ်ခေါ်ပါတယ်နော်ဟုတ်ကဲ့ရှင့်ဟုတ်